အားလုံးလည်းမင်္ဂလာပါကျွန်တော်တို့လေးစိတ်မဆိုးကြီးတော့စိတ်မဆိုးကြီးဆိုတဲ့သချင်းလေးကိုကျွန်တော်ရဲ့ဂီတမှုပြန်လိုက်ရေးစရာဒီအောင်ရေးပေးတာဖြစ်ပါတယ်ဒါစကားတော့ပြောပါဦး
chocolate ဖြစ်ပါတယ်ဆိုင်ရပြုလုပ်နေကြတယ်